အားလုံးပဲမင်္ဂလာပါခင်ဗျာဒုက္ခမေအော်ဒီယိုဘုတ်ကနေကြိုဆိုပါတယ်ဒီနေ့မှာတော့ကျွန်တော်ကစက်တင်ဘာလ23ရက်နေ့ကနေအောက်တိုဘာလ23ရက်အတွင်းမွေးဖွားတဲ့သူတွေရဲ့တူရာသီဘွားတို့ဤစတလာပိုင်းစာအတွက် host down လေးကိုဖပြပေးခြင်းပါတယ်ခင်ဗျာတူရာသီဘွားတို့ဤအုတ်ချုပ်တော်ဂျိုသည်တောက်ကြဂျိုဖြစ်ပါတယ်အုတ်စုလေးချောင်းကံကောင်းသောနေ့တောက်ကြနေ့ကံကောင်းစေသောကနန်ချောင်းကံကောင်းသောကြောင့်ဥပယ်ကံကောင်းစေသောအရာများပန်းရောင်ဖြော့ဖြော့အပြာနုရောင်စိမ့်ပြာရောင်ကံကောင်းသောပန်းများပန်းရောင်ကံနမပန်းရောင်နေစီကံကောင်းသောရတန့်များပန်းဥယင်စပယ်တက်ခွာအထူးခြားဆုံးသောအင်္ဂါရက်ရင့်ကျက်မှုလေးစားမှုချက်တရေအကြီးမားဆုံးရည်မှန်းချက်ပြည့်ပြည့်စုံသောမိတ်ဆွေဖွဲ့မှုအကြီးမားဆုံးအမမိမိကိုယ်ကိုချစ်ခြင်းအားနည်းသောအချက်များပြတတ်ရန်နှစ်သက်သည်အချက်နှင့်လိုက်ဖက်သောရာသီဝင်လက္ခဏာများဂျီမီနီအควရီယပ်စ်အိမ်တော်ရင်းနဲ့လိုက်ဖက်သောရာသီကွင်းလက္ခဏာများဂျီမီနီအควရီယပ်စ်အထွေထွေအင်္ဂါရက်များလီဘရာစ်များသည်ဒေဝရအဖြစ်သဘောကောင်းချစ်စရာကောင်းသည်စာနာရက်သည်ကျင်နာရက်သည်တည်ခံနိုင်သည်ချက်မြက်သည်အလုတ်စူးစားပြီးစိတ်ရှည်သည်အဘယ်ကြောင့်ဆိုသောအိနမိတ်လက္ခဏာ၏စံပြပုံလူသည်ဂျံဖြစ်တတ်သောတုံမုံသောခေါင်းမာသူပြင်းရည်သူစကားပြောတတ်သူနှင့်စိတ်မရှည်သော၎င်း၏စန့်ကျင်ဘက်အဖြစ်သို့အေးများစွာပြောင်းလဲသွားတတ်သောကြောင့်ကိုရေးကိုယ်တာဆွံ့နှွေးမှုတွေကိုရှောင်နေ။မျက်မျက်ဆန်းဆန်းဆုံးဖြတ်ချက်ချရမှာအနှဲငယ်အားနေတယ်။တူတူမှဆုံးဖြတ်ချက်ချရမယ့်ကိစ္စတွေကိုရက်ပြီးများများတွေ့စေခြင်းနဲ့၎င်းတို့သည်၎င်းတို့၏ဆက်ဆံရေးတွင်မတူညီသောဝိသေသလက္ခဏာများကိုလည်းပြသနိုင်သည်။ဒီနေ့ဒီမှာမင်းနဲ့ဆက်ဆံရေးကောင်းနေခြင်းတခြားတစ်နေရာကိုသွားတဲ့အခါမိသွားတတ်ပြီးအဲ့ဒီမှာရှိတဲ့လူတွေနဲ့ရောနှောရောထွေးနေတတ်တယ်ပြန်လာတဲ့အခါသူထားခဲ့တဲ့ဆက်ဆံရေးကိုဆက်လုပ်တယ်။သူတို့သည်၎င်းတို့၏ဆက်ဆံရေးတွင်အမြဲတစေဂရိတည်နေမည်မဟုတ်ပေ။ဒါပေမဲ့ပြည့်ပြည့်စုံတဲ့ဆက်ဆံရေးရှိတဲ့အခါပွင့်ပွင့်လင်းလင်းနဲ့ရိုးသားစွာပြုမူကြတဲ့အလွန်ချစ်ကြပြီးပြင်းပြသောအချက်တစ်ခုနှင့်ချိတ်ဆက်မိသောအခါ၎င်းတို့သည်ရာသီကွင်း၏တစ္ဆာအရှိဆုံးနှင့်စိတ်အားထက်သန့်မှုအရှိဆုံးလက္ခဏာဖြစ်နိုင်သည်။လီဗရာအမျိုးသမီးလီဗရာအမျိုးသမီးသည်သူမ၏ဆွတ်ဆောင်မှုရှိသောလှပသောအနုတယတကြွပြီးသဟဇာတာရှိသောအတွင်းမြင်ဖလှယ်ရတာနှစ်သက်တဲ့သူကသဘောကောင်းတယ်၎င်း၏ကိုယ်ပိုင်ထူးခြားသောစတိုင်ရှိသည်ဖက်ရှင်ကိုလိုက်ကြည့်မဲ့အစားသူနဲ့လိုက်ဖက်တဲ့အရာကိုကြိုက်တယ်သူသည်ပစ္စည်းတန်ဖိုးများကိုအလွန်လေးထားသည်သူ့အဆိုအရငွေကြေးစွမ်းအားသည်အလတရားများကိုရရှိရန်ကြိယာတစ်ခုဖြစ်သည်အတင်းအကျပ်ခိုင်းတာကိုမကြိုက်ဘူးအရာအားလုံးကိုအစဉ်သင့်ဖြစ်အောင်တင်ဆက်ပေးခြင်းသည်လေးလံသောအလုပ်များကိုကင်တွဲဖြည့်ရှင်းမည်အစားတရားလပသောအတိုင်းတာကိုကင်တွဲဖြည့်ရှင်းခြင်းကသူ့ကိုပူပြော်ရွှင်စေသည်လီဗရာသည်သူမ၏ကိုယ်ပိုင်ခံစားချက်အတိုင်းအဖြစ်ပြက်များကိုအတိတ်ပဲဖွင့်ဆိုသည်ထို့ကြောင့်သူသည်မှန်သည်ဟုထင်သောအရာကိုလေ့ကျင့်ရန်တွန့်ဆုံမနေပေသူသည်သူ၏လွတ်လပ်မှုကိုနှစ်သက်သည်ခုခံနိုင်စွာမရှိသောစိတ်ကြည်ရှိသည်သူသည်အချစ်ခံရသည်ဟုယုံကြည်ပါကအလွန်သစ္စာရှိပြီးအာယုံ၅ပါးရှိသောလက်တွဲပေါ်ဖြစ်လိမ့်မည်လီဗရာအမျိုးသားများလီဗရာသည်သူ၏အဆုံးအဖြတ်မရှိသောစိတ်ခံစားမှုအချစ်ရေးအကောင်းမြင်မှုနှင့်လွယ်ကူသောသဘောတဘာဝဖြင့်အာရုံစုဆိုင်မှုကိုဆွဲဆောင်သည်သူသည်ချစ်ခင်စိတ်ကပ်သောတငယ်ချင်းဖြစ်သည်အပြန်အလှန်ယုံကြည်မှုကိုအလေးထားပါသည်သူသည်စူးစမ်းလိုသောကိုယ်ရည်ကိုယ်သွေးရှိပြီးတင်ယူရန်ပွင့်လင်းသည်သူသည်စကားပြောကောင်းသူဖြစ်ပြီးဤအင်္ဂါရက်ဖြင့်သူပတ်ဝန်းကျင်ရှိလူများကိုအလွယ်တကူလွှမ်းမိုးနိုင်သည်ငြိမ်သက်ခြင်းနှင့်ငြိမ်သက်ခြင်းသည်လီဗရာယောက်ျားအတွက်အရေးကြီးသည့်ရုပ်တရက်စိတ်ဓာတ်ပေါက်ကွဲခြင်းမှကင်းဝေးပါဤရာသီကွင်းဤယောက်ျားသည်တတ်ရတန့်ရှင်းမှုကိုနှစ်သက်ပြီးတန့်ရှင်းမှုကိုအလွန်အလေးထားသည်သူဤစိတ်ပိုင်းဆိုင်ရာရှုထောင့်ကအမြဲတမ်းသူ့ရုပ်တိထက်တာလွန်နေသည်အထူးသဖြင့်နိုင်ငံဆက်ဆံရေးတွင်သူသည်စန့်ကျင်ဘက်လိမ်တွင်စက်တရေအကြောင်းပြချက်ရုပ်တိဗေဒနှင့်အလှတရားကိုရှာဖွေသည်စန်းတန်းနှင့်စိတ်ဓာတ်ရှိတဲ့အမျိုးသမီးတွေကသူ့ကိုမနှစ်သက်ပါဘူးချစ်မိသောအခါတွင်သူသည်ခိုင်မာပြီးတစ္ဆာရှိသောလက်တွဲပေါ်ဖြစ်သည်တစ္ဆာရှိမှုသည်သူ့အတွက်အလွန်အရေးကြီးသည်ပေါင်းတင်ဆက်ဆံရေးသည်အချိန်ကြာမြင့်စွာအရေးကြီးသည်ဒါလေးကတော့စက်တင်ဘာလ23ရက်ကနေအောက်တိုဘာလ23ရက်အတွင်းမွေးဖွားတဲ့တူရာသီဘွားတို့ဤလက္ခဏာရက်ကလေးတွေပဲဖြစ်ပါတယ်ခင်ဗျာတူရာသီဘွားတို့ဤနိုဝင်ဘာလ17လပိုင်းစာအတွဲဟော့စတန်လေးကတော့နိုဝင်ဘာလ15ရက်နေ့တွင်ဖီဇစ်တွင်စေတန်ဤရှေ့ဆက်ရွေလျားမှုသည်တင်အားနေ့စဉ်လှုပ်ရှားလှုပ်ရှင်များကျမ်းမာရေးစီးပွားရေးဘဝနှင့်ဝန်ဆောင်မှုများကိုနက်နဲစွာမေးခွန်းထုတ်စေသည်တဲ့လုံငန်းဤစိကန့်နှင့်တောင်းဝန်တရားများတိုးလာသည်နှင့်အမျှ
Jama yi saan ya kai saa ya miya rin. Tengko tiin po mo ayo saa ya lo a chao khan saa ya le mi. Lagaong di jama tan suan lo alay chen miya mui miu ya akun yi tiya go. Tien bia na mi pshiti. Po man li chen gan lo chen tiin yi saa ta mu alay cha go. To te kao mo la zi ya ni. Sipi zi mu go si man kan goe jin saa di pieta na miya go ayo saa ya. Atu yi ji ba di. Alo ma mi ya taan wun ri do la na ni. Alo wun to jen to mo alo tiin miya ya yu jen ke do to. Ache ne miya go. เต็นจงด้วยยานายบ่ชีดีอีหลงงานสินดีตะคาเตียนรวยพี่จีมูคันซายานายดอเลอีเซ็งคอมูมยาดีเต็นอาคันายีชิมูเนยินเจมูโรโกเป็นซวานายมีผิดจองอเชิงจาลาดีเนอะเมียเต็นตะบอปอกลามีผิดดีชั่วเพียงเต็นลุบป่าววนเจนรวยเต็นซะซันเยโกไคมาเจบีอพั่วไลลุบซอมูโกอเลเปจินดีออมเมมูอั่วตั่วเจผิดดีพี่ซิสโกผะยวยเซตันอีคยีลันดีเต็นอาซีบ้าเยรวยปูมูผันดีมูเนอโลโลติเมียนายดอ เช่นกันหมดคู่พิลล์อย่างตัวอาเป็นไหนมาดีปูมันมาหูตอนนี้แล้วเนี่ยตัวมโหสันเตตัวอาจารย์เนี่ยพี่เต็งลงงานเนี่ยลงงานเสียงเนี่ยกูตัวเตะเสียงอ่ะคนแล้วเนี่ยจงด้วยยานายดีตัวโตเต็งดีมาเตะจามีอย่างมุ่งเนี่ยกูจงด้วยยานายดีอ่ะพี่มันเนี่ยกูไม่กงทุกข์เส้นเจริญเตะอาเป็นด้วยตัวอย่างลูกอาจารย์ขันซายานายดีเต็งจามาเอโก้กูอยู่ใส่ในใจมาเต็งลงงานกูมาหันเจนยิบุเต็งกูเต็งเชียงยิบุไม่มีบ้านเนี่ย อีกคู่เบี้ยวนี้เต็งอาเต็งกูเต็งปูโมตี้ยันนี่เต็งลาลาโก้ชาวบุตรเชียอ่ะคุณหลังกูเป็นสาวในใจด้วยกูไปเนี่ยโปรเฟชชั่นเนี่ยเป็นนักขุนสลงด้วยโตเต็มมุกเป็นบูเป็นมีพิธีน้องเอ็มบาร์ล่าเสียชาวยันนี่ด้วยทอร์เรชิลาบีนี่ดูเต็งดีเต็งอีกปัญหาอีกปัญหาหมู่ยาโก้เปลี่ยนเลยต้องได้ยันนี่เต็งเนี่ยสิบวัยลูกสาวในดูมียาเนี่ยเต็งอีเสียสายโก้เปลี่ยนเลยอาเก็บเชียอ่ะคุณยิ่งสุดดีเต็งมีเรื่องท้าดิ้งเว็บเจมุม
သင့်အားပုံမိုတရီထားပြီးမဟာဗျူဟာကြကြတွဲခေါ်နိုင်စေပါသည်ချင်းဝင်များနှင့်ချင်းဝင်ကိစ္စများတွင်ပုံမိုတင်းကျပ်ပြီးတာဝန်ယူမှုရှိရန်မှာသင့်အတွက်အကျိုးရှိမည်ဖြစ်သည်အတွင်းစိတ်အတွင်ပြောင်းခြင်းလုပ်ငန်းစဉ်တစ်ခုလည်းဝင်ရောက်နိုင်ပြီးနည်းနည်းသောစိတ်ပိုင်းဆိုင်ရာပြဿနာများကိုရင်ဆိုင်ရည်သည့်တက်သည့်ကိုရှာဖွေနိုင်သည်ဤကာလအတွင်းသင့်အားအသာရှိဖြစ်စေသောသင်၏အတိတ်စိတ်ဒဏ်ရာများသို့မဟုတ်ပုံစံများကိုမေကွန်ထုတ်လို့စိတ်ခံစားရပေမည်သင်၏အတွင်းစိတ်ပြောင်းလဲမှုသည်သင်အားဝိညာဉ်ရေးအရာရောစိတ်ပိုင်းဆိုင်ရာပါအားကောင်းစေနိုင်သည်ဤဝါဆိုလာပြည်သည်ဆက်ဆံရေးတွင်ပါဝါဒိုင်နမစ်နှင့်ဂရီကူဝတ်များကိုမေကွန်ထုတ်ရန်အခွင့်အရေးလဲပေးပါသည်ဤပြဿနာများကိုပုံမှန်နဲ့ဆိုင်စွာနားလည်သဘောပေါက်နိုင်သည်အထူးသဖြင့်နဲ့နေသောဆက်ဆံရေးများတွင်စိတ်အားထက်သန်မှုနှင့်ချိတ်ဆက်မှုကိုဆန်းစစ်ခြင်းကသင်အားလွတ်မြောက်ခြင်းနှင့်ကုသခြင်းနှစ်ခုစလုံးဖြစ်စေသည့်အတွေ့အကြုံတစ်ခုကိုပေးစွမ်းနိုင်သည်ဤလုပ်ငန်းစဉ်တွင်တစ်ကိုတင်ရိုးသားခြင်းနှင့်သင်လိုအပ်ချက်များကိုဖော်ပြခြင်းသည်ကျန်းမာသောဆက်ဆံရေးတည်ဆောက်ခြင်း၏တော့ချက်ဖြစ်သည်နိုဝင်ဘာလ19ရက်နေ့တွင်ပလူတို၏ Aquarius တို့ကူးပြောင်းမှုနှင့်အတူသင်သည်သင်၏တီထွန်ဖန်တီးနိုင်စွမ်းကိုဖော်ပြရန်သင်၏ဝါသနာကိုမြင့်တင်ရန်နှင့်ဖြောဖြေးမှုရှာဖွေရန်အခွင့်အလမ်းသင်များကိုသင်ကြုံတွေ့ရနိုင်သည်ပျော်စရာပွဲတွေမှာပါဝင်ဖို့သင်လိုမှုအတိုင်းအဝိုင်းနဲ့ပျော်ရွှင်စရာအခြေအနေကိုဖြုံးဖို့နဲ့အချစ်ရင်းမှာပုံနဲ့နဲတဲ့နောက်ကျိုးတွေကိုထူထောင်ဖို့အကောင်းဆုံးအချိန်ပါပဲတီထွန်ဖန်တီးမှု project များသို့မဟုတ်အနုပညာလက်ရများအတွက်စိတ်အားတက်ကြွမှုကိုရနိုင်ပြီးတင်ကိုတင်ဖို့ပြရန်နိလန့်များကိုရှာဖွေနိုင်သည်ထို့အပြင်တင်သည့်ကလေးများနှင့်တင်းဆက်ဆံရေးတွင်အ내အိပ်ပဲကိုရရှိနိုင်ပြီး၎င်းတို့နှင့်ပုံမှုအည်သွေးရှိသောအချိန်များကိုအသုံးချရန်အခွင့်အရေးကိုတင်ရှာဖွေနိုင်သည်ဤကာလအတွင်းစွန့်စားရန်တုံ့ဆိုင်မနေပါနှင့်အချိန်ရေးအသည့်အတွက်ရွက်လွင့်နိုင်သည်သို့မဟုတ်ဝါသနာဟောင်းများမှပြန်လည်အားဖြင့်နိုင်သည်တင်မဝတွင်တင်ပါဝင်မည်လူများနှင့်ဘာသာရများအကြောင်းရွေးချယ်ခံရခြင်းနှင့်အနာဂတ်ကိုတွေးတောခြင်းနှင့်ပတ်သက်၍တင်ရရှိလာသည့်အတွေ့အကြုံများကိုမမေ့ပါနှင့်။မကြသေးမီကာလများအတွင်းတင်ကြုံတွေ့ကြရသည့်အရာများသည့်နောင်လာမည့်နှစ်များအတွက်အလင်းပိမ့်မည်ဖြစ်သည်။ဤဗန္ဒာ၏အရာအယုံစိုက်ပြီးတင်၏ရင်းနှီးမြုပ်နှံမှုများနှင့်စုဆောင်းငွေများကိုမှန်ကန်၍တိုးတက်သောအရေးအမြင့်များဖြင့်အကဲဖြတ်ရန်အရေးကြီးပါသည်။တင်မဝအတွက်ပျော်ရွှင်မှုနှင့်တီထွင်ဖန်တီးနိုင်မှုတို့ကိုပေါင်းထည့်မည်လောက်ရှားမှုများကိုအာရုံစိုက်ပြီးတင်းအတွင်းစိတ်အားတက်ကြွစေမိအရာများကိုအာရုံစိုက်ပါနေဤနိုဝင်ဘာ21ရက်နေ့တွင်စာချီတာရီယပ်အတွင်ကုပြောင်းမှုနှင့်အတူတင်းသည်တင်းဤရင်းနှီးသောဆက်ဝိုင်းနှင့်တင်းဤဆက်ဆံရေးတွင်တင်းဤဆက်သွက်ရေးစွမ်းရည်နှင့်တက်ကြွမှုတိတိတသာတိုးလာသည်ကိုခံစားရလိမ့်မည်ဤလုပ်ငန်းစဉ်အတွင်းတင်းအတွင်းများကိုပုံမှန်ရှင်းလင်းစွာဖော်ပြလိုသောဆန္ဒကိုတင်းခံစားရပေမည်ထို့ကြောင့်တင်းသည်စာဖြင့်ရေးသားခြင်းသို့မဟုတ်နှုတ်ဖြင့်ပြောဆိုဆက်သွက်ခြင်းတွင်သိကိုတင်တိုးတက်ရန်အခွင့်အလမ်းအမျိုးမျိုးကိုတင်ကြုံတွေ့ရနိုင်သည်ဤသဘောအရတင်ဤအသက်မွေးဝမ်းကြောင်းနှင့်ပညာရေးဘဝကိုပုံဖော်ပေးမည့်အပြောင်းလဲများသည့်ရှေ့သို့ရောက်လာပေမည်
ตีนี้กูมองหน้ามาเมียตัวโมโหเสียมิวเมียเนี่ยตีนอีเสียสั่งยี่กูเนี่ยใช้เสียดีเพียงตีนอีลุงมูอัตยังวายด้วยใช้เสียมูอัตยังยาชุดทองยันลูกสาวตีนดีอาจารย์ยามยาเพลนายจีอพวยไล่ลูกสาวจีเนี่ยปีนี้ยี่สั่งยาควรแล้วยากูควรเอาอยู่ยี่อาจารย์ยามยาเพลนายดีอาศัยเวียยากูเตะยาวเช่นดีอีกาลาด้วยอาโจชิมีพิบาร์ดีช่วยเพียงวาดนาอัตยังยาอยู่ยันตัวโมโหมาจูนี้ตอนเนี่ยเป็นยาด้วยอาทิตย์ปีนี้ยาสี่ยันสาเพชเช่นดีเตียนใส่ป
ตัวเองมาแล้วเนี่ยเช้าเย็นนี่ด้วยสาธิตารีอาชีมาจูเรียนนอกเปลี่ยนสวยลูกชายมุดีเสร็จด้วยยี่เป็นยาอยู่โลเบมีอตัวลานี่สาบิสายูเรียนตรีทับีเอเอสเอพิมูจินดีเต็งอามันนิมิวเวอเช่นนิมยามากาเวปีบาดีหน่วยมาแล้วเนี่ยเช้าเย็นนี่ด้วย ชาติทารีอาชีมาจูเรียนนอกเปลี่ยนสวยลูกชายมุดีเสร็จด้วยยี่เป็นยาเย็นเนี่ยเนื้อเสียงเปลี่ยนแล้วเสียงมุมยาเรื่อยอัดเอโก้ยังใส่ในใจมีพิธีอีหลงยังเสียงเรื่อยทุกทีเปลี่ยนเต็งอีสวยมุมยาเนี่ยไอ้นี่น่าจะมีเนี่ยเต็งเสียงยังอีโก้เปลี่ยนเลยต้องได้ยังอีจีบาดียังแข่งกันเสร็จด้วยยี่เปลี่ยนนามยาโก้เปลี่ยนเลยจีชูนายบีน่าเลยมุลเวมามุมยาโก้เปลี่ยนคนละยาพันดีนายดีเต็งหาตั้งยังจะห้องด้วยเนี่ยเสร็จด้วยยาบีเปลี่ยน
อาสงฆ์ท่านเจ้าแม่เสียมยาโกเลตินเล็กแห่งยาชินัยบาดีปัญญาเยสัญญาเกษัยยานารินตินพิโลกเขตโตสมญาเจียมยาโกเมฆงโตยันเอเชงโกอดอมพิโนบีตินยังเข่งก้าวเลี้ยโชเกตโตตินแดนโทมหุอควรแรงโกแทตุนเส้นสานัยดีชาเนยจินโตมหุแม่สุมยายูจินดีตินจุนพันดินนัยสังโกโตมีเสบาดีอโลอินทาวิมยาขยิตวันเสียมยาชาวลาตินจินลงงานเสียมยาเนสายจินเกษัยมยาโก ปงโมกยูบิวยันนี่เฉยนี่เอี่ยมยาโก้อดอมบิวอารุนดริชิยันเตียนจวดจูชิมิพิชิตีเสียอาทิตย์นั้นดอกกูกาเจเนี่ยเช่นยี่ดีเตียงโกรันเขยทวดีก้าเตียงโกเตียงทวดีเนียตาลีการอ๋อเสตีมาลานเสตตงเยกันนี่เอาตัวมาลานเสตตงเยจูมวยพ่อเรตุยาดีวารุเย่เสตลาบันซาจวดโฮสแดนลีเบพิบาร์เรกมียาลาเซนลาเซนโฮสแดนลีดูโกเลจโนก้าปัจจัยปีตัวมาเบพิบาร์เรกมียา